မြန်မာနိုင်ငံမှာစစ်တွေ့စိတ်ကန်းကိုဆက်လက်လက်ပတ်နိုင်ရေးအတွက်မြန်မာအာဏာပိုင်တွေနဲ့နီးနီးကပ်ကပ်ဆောင်ရွက်နေကြောင်းအိန္ဒိယအစိုးရစိတ်ကန်းနှင့်ရေချောင်းကုန်သွယ်ရေးဝန်ကြီးစာဘနာတာဆိုနိုဝဲကပြောပါတယ်။အထူးသဖြင့်မြန်မာနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတွေရဲ့အနီးအနားပတ်ဝန်းကျင်ကအခြေအနေတွေဟာစိန်ခေါ်မှုအဖြစ်ရှိနေတယ်လို့ဆိုပါတယ်။တို့ပေမဲ့အိန္ဒိယအစိုးရကနှစ်နိုင်ငံစလုံးနဲ့ကုန်သွယ်ရေးဆက်ဆံရေးကိုထိန်းသိမ်းမြှင့်တင်ဖို့ကတိပြုထားတယ်လို့အိန္ဒိယစိတ်ကန်းဝန်ကြီးက Hindu Business Line သတင်းဌာနကိုပြောပါတယ်။စစ်တွေစိတ်ကန်းကကလတန်မြို့ဝမှာတည်ရှိပြီးအိန္ဒိယနိုင်ငံရဲ့ကုန်းတွင်းပိတ်အရှေ့မြောက်ပိုင်းပြည်နယ်များအထက်ရွေးချယ်စရာနောက်ထပ်ရေလမ်းကြောင်းတစ်ခုအဖြစ်ပံ့ပိုးပေးမှာလို့လည်းအိန္ဒိယအစိုးရကမျှော်လင့်ထားပါတယ်။စစ်တွေမှာဆောက်လုပ်မဲ့အဆောက်အဦတွေကကလတန်ပတ်စုံသုံးတည်ယူပို့ဆောင်ရေးစီမံကိန်း KMTTP ရဲ့ရည်မှန်းချက်ကိုပြည့်မီစေမှာလို့လည်းအိန္ဒိယစိတ်ကန်းဝန်ကြီးကပြောပါတယ်။အိန္ဒိယ Port Global Limited ကလတန်ပတ်စုံသုံးတည်ယူပို့ဆောင်ရေးစီမံကိန်းလဲပတ်ဖို့တာဝန်ယူမှာဖြစ်ပြီးစစ်တွေနဲ့ပလောဝစိတ်ကန်းစီမံကိန်းပြုပြင်ထိန်းသိမ်းခြင်းတွေလည်းပါဝင်တယ်လို့သိရပါတယ်။စစ်တွေစိတ်ကန်းကအိန္ဒိယထံမှကုန်သစ်တာတွေကို2023ခုနှစ်မေလမှာစတင်လက်ခံခဲ့ပြီးစိတ်ကန်းဖွံ့ဖွဲ့ကိုနာဆာကဝန်ကြီးဗိုလ်ချုပ်ကြီးတင်အောင်ဆန်းတက်ရောက်ခဲ့ပါတယ်။လက်ရှိမှာစစ်တွေကလတန်စိတ်ကန်းတတားကိုယာယီပြည်တွင်းစိတ်ကန်းတတားအဖြစ်သတ်မှတ်ပြီးကံယုံရန်သွားတဲ့မြစ်တွင်းသွားတင်မော့တွေစိုက်ကအသုံးပြုနေကြောင်းပါခင်ဗျာ။